ဆရာကြီးမြင့်သိန်းခါရဲ့စောင်းလေးနေမောင်နဲ့မိုးပေါ်မှာကျဲတက်လို့အပိုင်းတစက်ဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ဆရာကြီးမြင့်သိန်းခါနဲ့သက်ဆိုင်သူများထံမှခွင့်ထောင်းလိုက်ပါတယ်ရှင်ထို့ကမက်မဲစဲသည်ငိုကြွေး၍၎င်းကိုယ်တိုင်မြင်ခဲ့ကြားခဲ့ရပုံကိုကိုကြောက်ဘူးကြီးအားပြောပြလေတော့သည်ကိုကြောင်ဘူးကြီးသည်စိတ်ရှည်လက်ရှည်နားထောင်နေလေ၏ထို့သောနားထောင်ပြီးနောက်ထမင်းစားရန်အတွက်ထမင်းဟင်းများခုခက်ကမက်မဲဆဲနှင့်အတူထမင်းစားကြလေ၏ထမင်းစားပြီးသောအခါ၌မက်မဲဆဲဘလိုလှုပ်ချင်တော့ဟုကိုကြောင်ဘူးကြီးကမေးလိုက်လေ၏ကျွန်မကတော့ကျွန်မကိုဒီအကြောင်းကျန်တဲ့ဒီနှစ်ယောက်ကိုအဆုံးစီရင်ပြစ်ချက်တာပဲဟုမက်မဲဆဲကပြောလိုက်ရကိုကြောင်ဘူးကြီးကမင်းနဲ့ထင်တာကိုလှုပ်ဖို့တော့ကျုပ်ကလည်းတိုက်တွန်းပါတယ်ဗျာတတ်နိုင်ဆုံးလဲလိုတဲ့အကူအညီကိုပေးပါမယ်ဒီလိုကူညီပေးတာဟာမက်မဲဆဲကိုချစ်လို့လည်းမဟုတ်ဘူးတနာလို့လည်းမဟုတ်ဘူးကူညီဖို့လိုအပ်တယ်ထင်လို့ကူညီတာပဲဒါပေမဲ့ခင်ဗျားကိစ္စအောင်မြင်သွားတဲ့အခါကျရင်ကြောက်လို့ချင်တာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ခင်ဗျားယောက်ျားမောင်ခင်ဦးနဲ့မဆန်းအီတို့ဖက်နေကြတယ်ဆိုတော့ခင်ဗျားအဖေရဲ့မှတ်တမ်းကြီးပဲအဲ့ဒါကြောက်စိတ်ဝင်စားဆုံးပဲအဲ့ဒီထဲမှာတကောင်ကျဲဆိုတဲ့အဖွဲ့အကြောင်းလဲပါတယ်ဆိုဟုတ်ကိုကြောက်ဘုတ်ကမေးလိုက်ရမက်မဲဆဲကကျမအဖေရေးထားတဲ့မှတ်တမ်းဟာရှင်းနဲ့ဘလို့ပတ်တယ်လို့ရှင်းကိုပေးရမှာတော့ဟူပြန်၍မေးလိုက်ဒါကတော့ကြုတ်လိုချင်တာပြောတာပါခင်ဗျာမပေးချင်လည်းနေပေါ့ဟူကိုကြောင်ဘုတ်ကပြောလိုက်လေသည်ထို့နောက်ဘစ်ကစ်ပုံးကိုဖွင့်ကမုတ်နှစ်ချက်ကိုယူ၍အနီးရှိခွေးကလေးကိုချ၍ကျွေးလိုက်လေသည်မမစဲလည်းခရီးပန်းလာသဖြင့်ကုတ်ပစ်ကလေးပေါ်၌ခွေးခွေးကလေးလမ်းရင်းအိပ်ပျော်သွားလေတော့သည်မမဲဆဲသည်နောက်တနေ့နဲ့9နာရီထိုးသည့်အခါကြာမှပင်အိပ်ရာမှနိုးလေတော့သည်ထိုခါ၌လည်းမမဲဆဲစားတောက်ရန်အတွက်ကိုကြောင်ဘူးကြီးကစားတောက်များကိုစီမံပြီးဖြစ်လေတော့သည်ထိုနောက်၎င်းတို့နှိုးသည်နနက်စာကိုစားတောက်ကြလေတော့သည်ထိုသို့စားတောက်ရင်ကိုကြောင်ဘူးကမမဲဆဲကြားခဲ့ရတယ်ဆိုတော့သူတို့မှတ်တမ်းကြီးအကြောင်းကျုပ်ကိုပြောပြပါဦးဟုဆိုသည်ဖြင့်မမဲဆဲကညာရှိကိုပြောပြပြီပဲကိုကြောင်ဘူးရဲ့ဟုမမဲဆဲကပြန်ပြောလိုက်ရညာကပြောတာတော့ဟုတ်ပါရဲ့မက်တယ်ပြင်းရဲ့အဲအဲမက်မဲစေရဲ့ဒါမဲ့ညာမပြည့်စုံဘူးဗျာပြောတာလေးကပြည့်ပြည့်စုံစုံပြန်ပြောစမ်းပါဦးဗျဟုဆိုတဲ့ဖြင့်မက်မဲစေလည်း၎င်းကြားခဲ့သောမှတ်တမ်းကြီးထဲမှအကြောင်းအရာတွေကိုပြောပြလေထိုအကြောင်းအရာများထဲတွင်ရဲနာပစ္စည်းများအကြောင်းလည်းပါ၏တူးကိုတူးရဲဆက်စွာတက်ပြတ်ခြင်းအကြောင်းလည်းပါ၏တို့ရတွင်မက်မဲစေကိုယ်တိုင်ထိုမှတ်တမ်းကြီးကိုဖတ်ခဲ့ရသည်မဟုတ်ဘဲပြည့်စုံနဲ့ကြားခဲ့ရသည်မဟုတ်ဘဲအစွန်ဖျားလောက်သာကြားခဲ့ရခြင်းဖြစ်သည်ထိုအစွန်ဖျားလောက်ကိုပင်ကိုကြောင်ဘူးကြီးသည်လွန်စွာမှပင်စိတ်ဝင်စားနေလေ၏ကိုကြောင်ဘူးသည်မက်မဲဆဲပြောပြသောမှတ်တမ်းဆိုသည်ကိုနားထောင်ပြီးနောက်ပျော်ရွှင်တကယ့်သို့ရှိလေ၏ထို့နောက်မက်မဲဆဲအနေနှင့်မောင်ခင်ဦးနှင့်မဆန်းအီတို့အားလက်စားခြေလိုကခြေနိုင်ကြောင်းမိမိအနေနှင့်တတ်နိုင်ဆုံးကူညီမည်ဖြစ်ကြောင်းကိုကိုကြောင်ဘူးကြီးကတဖွားဖွားပြောလေတော်သည်မက်မဲဆဲကလည်းမောင်ခင်ဦးနှင့်မဆန်းအီတို့အားလက်စားခြေမည်ဖြစ်ကြောင်းချိန်တွေ၍ပြောလေသည်ထိုနေ့ဖို့မက်မဲဆဲနေကိုကြောင်ဘူးတို့သည်မောင်ခင်ဦးနှင့်မဆန်းအီတို့အားမိတို့မိဘုံလက်စားချေရမည်ကိုအသေးစိတ်တာမြင်ရင်းနှင့်သာအချိန်ကုန်ခဲ့လေတော့သည်ဤနေရာ၌မောင်ခင်ဦးနှင့်မဆန်းအီတို့ဖက်ခဲ့ကြသောဥမျိုးရေးသားထားသည့်မှတ်တမ်းကြီးကိုဖော်ပြရန်လိုပေသည်ထို့သို့ဖော်ပြရာ၌လည်းအတတ်နိုင်ဆုံးအသေးစိတ်ဖော်ပြရန်လိုသည့်အလျောက်ဖော်ပြလိုက်ရပေတော့သည်စာရေးသူဂျိန်စာတင့်သောအင်ကြီးဤမှတ်တမ်းကကြီးကျွန်ုပ်မောင်မျိုးသည်ဤမှတ်တမ်းကြီးကိုဝန်းထဲခြေခွဲစွာဖြင့်ရေးသားအပ်ပေသည်ရေးသားရသောဤရွက်ချက်မှာဒူးဆန်းအံ့ဩဖွယ်ကောင်းသောလူတို့၏ကံကြမ္မာအကြောင်းကိုမှတ်တမ်းတင်လိုသည်ကတကြောင်အကျဉ်းချက်ဘေးဒုက္ခကြုံတွေ့လာသောအခါ၌သီလတမာတိသာလျှင်မိတ်ဆွေကောင်းသဘွယ်ဖြစ်ကြောင်းတို့ကိုနောင်လာနောက်သားတို့သိစေလိုသည်ကတကြောင်ကြောင့်ရေးသားခဲ့ခြင်းဖြစ်ပေသည်ကျွန်ုပ်၏ဖခင်မှာစဘာပွဲစားကြီးတူဖြစ်ပေသည်ကျွန်ုပ်နှင့်ကျွန်ုပ်၏ကိုဖြစ်သူမောင်ဖိုးထူတို့မမွေးမီကပင်စဘာပွဲစားအလုပ်ကိုလုပ်ကင်ခဲ့သည်ဟုဆို၏ထိုခေတ်ထိုချိန်ကနာမည်ကြီးသောစဘာပွဲစားကြီး၁၀ဦးနှင့်ကျွန်ုပ်ဖခင်ကြီးဥပေတလူမှလည်းတဦးပါဝင်ဖြစ်ပေသည်ဖခင်ကြီးသည်ကျွန်ုပ်တို့ညီကိုနှုတ်အားမကြာခဏအောက်ပါတိုင်းဆုံးမလေရှိငါသားတို့ရာပညာကတော့6တန်း9တန်းလောက်ဆိုတော်လောက်ပါပြီအတွက်အချက်ကလေးနိုင်နိုင်နင်းနင်းတက်ရမယ်ပြီးတော့ဆယ်လီကျေးရမယ်ဒါဆိုထမင်းမန်းကပါဘူးကွာဖခင်ကြီးစကားနိုင်ပါသောဆယ်လီကြည်ရမည်ဆိုသည်မှာအောက်တဲ့ကြည်ချင်းကိုဆိုလိုဟန်ရှိသည်သို့မဟုတ်နှံ့ဆန်ချင်းကိုဆိုလိုဟန်ရှိထို့ကြောင့်ကျွန်ုပ်တို့ညီကိုနှူးကခွန်တတန်းအောင်သည့်နှစ်နိုင်ကြောင့်မှထုတ်၍ပွဲစားလုပ်ငန်းများ၌တွတ်သွင်းလေတော်သည်ကျွန်ုပ်ကိုမောင်ဖိုးထူမှမူပွဲစားပေါက်စားဖြစ်ခါစားနိုင်ပင်လ
路小路为为啥子面呢？旁边也该摔的来，不该别的来，也倒的来，别的啥也都多的来。都将我提到这种一派境界，我打忙铺出来了，心里没好不？上哪里让见你为何？我家看那表叔来的，这种破面目个，十八包面，大里照面，十八岁我也是一年大成功的样里来。但你等来这种一派境界，忙铺面个，你十八伢的呀，不露偏门不提宝贵。老说没住，为他的十八里几人？我是十八个，经常伢呀，为他的个，哎他个唱。十三个家子呢，米龙啊，丁啊呀瓜，姑三个家子呢，我就要丁了呀瓜。这样谁子呢？干嘛几个丁巧呀瓜？是不过你阿来边要来路公哟？啊，皮头他的我个都摘都摘没瓜，白子呢面边比哦，杨梅们皮头没得不瓜。阿弟中啊，没了没有整的路，没了的嘛好瓜乌，坡土没了，阿江土嘛好瓜乌瓜。胡彪来呀，见到你。怕给别多十八岁弄的十八点名古谁转片转卡呸！阿龙第二东西是呢，边要来打吧，呼，没啥么转边越皮来呀。怕给基地真有表弟个没用的片，下古前来查阅转皮脸皮该多卡。阿达，没真好你吧啦？十八转着转过转的皮，呼，起就来。托你妈三月怕给基地真有阿拉刚一龙个名古的啥的啥乱爱里罗的，这都一个个破土麻木，阿龙来谁问啥子没事呗？为啥杨洋胡到公布片的艰难历练了一，动员票员公联，这都成都来片个，破米啊，不是为什么瓜胡，当你了一，这都讲嘞，顾家那边看哪看哪当你了，别别么着呀，啊，不要心心，我的瓜你嘛不胡表呀，忙破出个，破米哎，没人照顾俺的讲没，多陪五百多只下陪的呀，白头都没下的呀，荣瓜。明年俺嘞都没啥尼样毛了，都罗地段嘞地块的，明年俺嘞别快有家嘛别毛了个。然后嘞，俺都都阿没别啥没个，那苗么地方嘞？姑个呀，就比当年那波好些嘞。没得当下的收纳，这都来了刚落西段外国臭不要嘞的。怕见这的，没家看那外星人些些嘞，外星人夸张嘴嘞，破土有都那么好了，好这那个美嘞，这都家嘞后面常闻看下嘞的。就看那一派根基个，坡土个靠右越，树不摘芒里了的。这种一派根的芒坡土个大连没扎开那树泥啊嘞。这种帮木个，这种的看马边树不摘芒就没看呀呗。这种的派根基一老我的阿娘个转进来年上楼上背嘞，头家派根基的这种阿轮上阿哥伊，西外一个上娘个这种呢摘没嘞，这种都比大族的阿哥撇头芒坡土。当票机员被查看那派遣机个苏布亚的马来员，一枪枪袭来，西巴伊来提伊拉拄着来。一冬天没，正好阿蛋那些员都要到看来，正好都被打住的路枪大面偏远来里了的，偷偷枪打拉进地边里，正好都被打住破，赶上不忙加拉进杀偏里了的。这里的那正好一派遣的员工没有看板了，公平里的库保是七里半，硬仗压力的任务为员员在端药接收来的。这条狗来技术员靠哪里？前几年，这条一爬进的，这样里啊没那么干嘛呢？因为没有技术家，自家表演的家里的，这条忙不干。那刚多年，这两多年啊都遥远，交通里的周末来汤圆的里的，这样嘛是看着这样便宜，这样人的汤加工到银行里来，谁不钱别到面那面的，那刚多年银包外面嘛特别有技术的家里的，抽钱呢，龙眼粥的抽当工里包都摘来。周六夜来偷摘鸭的人，那摊都偏很细。到底这老多你都要多看呢？这到一片那个细细几百年，看来呢，对摘的鸭个几月是高标，你到这到一排个呢，吃这个两月几个，摘鸭是都少多哩。摘鸭你都要多看，摘鸭嘛，路面的那个路面啊，是就也标价哩的。吃这呢，这到一排个我来用标语，路面啊标价哩。那个到一木鸭嘛，路面啊摘摘你大概都是哩的，偷看路面的。这种地方啊，一道路上标走的片，每个里头个道也都快边缘开边了。龙岩啊，拉要背地过来，这种绵远的呀来的。那刚落地，这种爬根呢，吃地个没基本那偏远的家长嘛。那刚落一亩呀，苗个绵远两片地来的。这种嘞，那刚落标走到这个苗个没家呀到嘞。龙岩啊，偏边个标边缘过年，到你帮家是来的。龙岩的每个里头开边到道也个道边了。对路面，年年个零年，来行前面边缘，
ဒီမှာတထဲမင်းခင်ဗျာဒီတန်ရကိုဝယ်မလို့လားဟုတ်ချူတာစွာမေးလိုက်လေကျွန်တော်ဒီ၎င်းကြီးစကားကိုခရုစာရင်နားထောင်နေမိလေဒီ၎င်းဤတန်မှာပါဇက်မှာလာတော့အတန်မျိုးမဟုတ်ပဲရှင်ကောင်းမှာလာတော့အတန်မျိုးဖြစ်ကျွန်တော်ဤဖခင်ကလကောင်းအားခြေစုံကောင်းဆုံးကြည့်ရှုပြီးလေအေးဟုတ်တယ်ဝယ်မလို့ဟုတ်တုံးတီတီပြန်ပြီးဖြေလိုက်လေဒီမဝယ်ပါနဲ့ခင်ဗျာဟုတ်လူငယ်ကတောင်းမန်တော့လေတန်ဖြင့
ငါနဲ့ဆိုင်တဲ့ချစ်တီဘာလို့လဲဆိုတော့ငါကမြန်မာလူမျိုးဖြစ်နေလို့ပဲဒီမြန်မာပြည်ကမြေဖြစ်တယ်မင်းနဲ့ဘာမှမဆိုင်ဘူးဟုလူငယ်ကပြန်ပြီးပြောလေသည်ငါနဲ့မဆိုင်ဘူးဟုတ်လားဘာဖြစ်လို့မဆိုင်ရမှာလဲဒီအင်ရှင်ကငါကိုကြွေးမပေးဘူးဒါကြောင့်ငါကြွေးသိမ်းထားတာငါမှစာချုပ်ရှိတယ်နင်ကြည့်မလားဟုချစ်တီကပြန်ပြီးပြောလေသည်မင်းစီကစာချုပ်ကိုငါတို့အတိအမှန်မပြုဘူးမင်းဟာမြန်မာတရားမဟုတ်ပဲမြမမေဘောကပစ္စည်းတွေကိုပိုင်ဆိုင်มาတယ်လို့ဘဲစားကြုံမျိုးနဲ့ရေးထားယုံဖို့မလိုပါဘူးစဉ်းစားဖို့လည်းမလိုဘူးနောက်ပြီးမင်းလိုအောက်တန်းကြတဲ့လူယုံမှတယောက်နဲ့စကားမပြောချင်ဘူးဟော်ဒီကဦးလေးနဲ့ပဲပြောချင်တယ်မင်းတခိုးမှဝင်မပြောနဲ့ခုလူငယ်ကပြောလေဤထိုကချစ်တီးကငါရဲ့စားကြုံကိုနင်းကအသိအမှတ်မပြုဘူးဟုတ်လားနင်းကဘာကံလဲနင်းအသိအမှတ်မပြုလဲကိစ္စမရှိဘူးရုံတော်ကအသိအမှတ်ပြုဖို့ပဲအရေးကြီးတယ်ခုပြောလိုက်ရလူငယ်ဒီချစ်တီးရင်ဘတ်ကိုလက်ဖြင့်ဆောင့်ရတွန်းလာရချစ်တီးသည်ဖင်တန်ရက်လဲကျသွားလေသည်နောက်ထပ်တခုံးဝင်ပြောရင်မင်းပါစားထရသွားရအားလုံးမြေကြီးပေါ်ကိုကျွတ်ပြီးကြကုန်မယ်ဟုလူငယ်ကပြောလာရချစ်တီးလည်းစကားတခုံးမှမဟာရဲတော့ပဲငြိမ်၍ထလာလေတော့သည်ထိုကကျွန်တော်ဤဖခင်ကကျုပ်ဟာကျုပ်ဝဲမဲ့ကိစ္စမှာမောင်ကဘာကြောင့်ကန့်ကွက်ရတာတုံးဟုလူငယ်အားမေးလိုက်လေဦးလေးကဝယ်ပြီးရင်ဒီလူတွေကိုမောင်းထုတ်ပြမှာမဟုတ်လားဟုလူငယ်ကမေးရကျုပ်ဝင်နဲ့ဝယ်ပြီးရင်ကျုပ်အိမ်ဖြစ်သွားပြီပဲကျုပ်သဘောပေါ့ဗျာပြောင်းခန်းချင်းပြောင်းခန်းရမယ်တိန်လုံးဖြတ်ပြချင်းဖြတ်ပြမယ်အဲ့ဒါမောင်းဘူးလားဟုကျွန်ုပ်ဖခင်ကမေးလာရထိုလူငယ်ကငွေရှိလို့လှုပ်ချင်တာလှုပ်မယ်ဆိုရင်တော့ရတာပေါ့ဦးလေးရဒါမဲ့ဒီတန်းရမနေတဲ့လူတွေကစီးရင်သားတွေပါဗျအိမ်မဝင်နိုင်လို့အိမ်ငါနေရရှာတာလာကကလေးကိုတောင်မှန်အောင်မနဲ့စူးစမ်းနေရတာဒီလူတွေကိုမတနာပဲချစ်တီးစီကဝယ်ပြီးအားလုံးကိုမောင်းထုတ်တော့မှာလားမောင်းထုတ်တာလည်းဟုတ်ပါပြီသူတို့တွေတခြားမှာနေဖို့ထိုင်ဖို့ပြောင်းဖို့ရွှေ့ဖို့အဲ့ဒီအတွက်ကငွေကလေးပါကလေးများမထောက်ပံ့တော့ဘူးလားဟုပြန်၍မေးလိုက်နေသည်ဒါရီစဉ်းစားဖို့ကငါအလုံးမဟုတ်ဘူးကွာနေစမ်းမမင်းကဒီတန်းရမှာနေတဲ့လူလားဟုကျွန်တော်ဤဖခင်ကမေးလိုက်ပြန်သည်ကျွန်တော်ကဒီမှာနေတာမဟုတ်ပါဘူးဒီတန်းရမှာနေတဲ့ကလေးတွေကိုနေခင်းမှာလာပြီးစာသင်ပေးတယ်ညဘက်ဆိုရင်လူကြီးတွေကိုသင်ပေးတယ်အတွက်အချက်နဲ့အင်္ဂလိပ်စာကလေးသင်ပေးပါတယ်။သူတို့ကစိတ်ကမ်းမှာကူလီထန်းတဲ့လူတွေကထန်းတယ်၊ကောင်းမောင်းတဲ့လူကမောင်းတယ်၊စိုက်ကားနေတဲ့လူကနေတယ်၊ဈေးရောက်တဲ့လူကရောက်တယ်။တကယ်ကိုတနာစရာကောင်းကြပါတယ်။လူရိုးလူအားတွေလည်းဖြစ်ပါတယ်။တနာပါဦးလေးရဲ့ဟုလူငယ်ကတောင်းပန်၏။ဒီမှာမောင်းရင်မင်းဥစ္စာကမင်းနဲ့လည်းဘာမှမဆိုင်မဲနဲ့ဘာဖြစ်လို့လာပြီးလူတွေလောက်ရတာလဲကွ။ကိုဟာကိုနေစက်မှာကွာဟုကျွန်ုပ်ဖခင်ကပြောလိုက်ရ။ကျွန်တော်လူလေလောက်ရတာကဘာမှမသိတဲ့လူရိုးလူအစင်းရဲသားတွေကိုဦးလေးတို့လိုငွေရှိတဲ့လူတွေကကြီးလူလေလောက်နေလို့ကြားကဝင်ပြီးလောက်ပေးရတာပါဟုထိုလူငယ်ကပြောလျာချစ်တီးကနင်းနဲ့ပါဆိုင်လက်ကန်လေနင်းပတ်စံလို့ကြီးနဲ့နဲ့ပပငါပေးမှာပေါ့ထိုကလူငယ်ဒီချစ်တီးမျက်နှာကိုလက်သီးဖြင့်ခွတ်ခနဲ့ထိုးချလိုက်လေသည်ချစ်တီးလည်းနောက်သို့လဲကျသွားပြီးလင်သွားနှချောင်းကျွတ်ရသွားလေမင်းပန်လို့လောက်လိုက်တာတော့ဟုကျွန်တော်ဤဖခင်ကမေးရထိုလူငယ်ကမြင်းနဲ့တိုင်းပဲလေစကားပြောနေတဲ့အတွက်ဝင်ရှုပ်လို့ဆုံးမလိုက်တာဟုပြန်ပြီးပြော၏မင်းကိုဆုံးမဖို့ပလိတ်တွေမကြခင်ရောက်လာလိမ့်မယ်ဟုကျွန်ုပ်ဖခင်ကပြောလိုက်ရဒါကရေးမကြည့်ပါဘူးဦးလေဒီအိမ်ကိုဝယ်ပြီးဒီအိမ်ကလူတွေကိုနှင်ပြဖို့မလုပ်ပါနဲ့လို့နောက်ဆုံးအချိန်ကျွန်တော်တောင်းပန်ပါတယ်ကျွန်တော်စကားနားမထောင်ရင်တော့ဦးလေဒုက္ခရောက်လိမ့်မယ်ဦးလေတယောက်တည်းရောက်မှာမဟုတ်ဘူးဆွေစဉ်မျိုးဆက်ဒုက္ခရောက်လိမ့်မယ်ဟုထိုလူငယ်ကပြောရကျွန်တော်ဤဖခင်ကငါဒုက္ခရောက်မရောက်တော့မသိဘူးမင်းတော့မကြခင်ဒုက္ခရောက်တော့မယ်ဟုပြောဆိုကခြာကနေလက်ထွက်ခဲ့လေသည်ကျွန်ုပ်မှမူချစ်တီးကိုတွဲ၍တောင်ကုန်းကလေးအောက်တွင်ရပ်ထားသောက
Cenau doi modal kasi yado kolaga yali. Tonau cenau ga kagum mau yali di. Kama cenau doi kam hobi. Cedi cuy pian tengah do kapi. Cenau di kagu pianya so mau ni li. Cenau ipa gengamu so so ga lungai go seizulie. Tapi cenau tak piao ga lay palaga li di. Cuy. Mapian salam jauh siapa usaha handalung pun handalung nak piao lagi dah. Tunggu we jauh yang on nom lu. Mau apa mew? กะกูมองซังกว่าจนเราอีพากันอ่ะเปล่าเลยดิทุกอย่างจนเราเลยแกตัวอู้ดีเว่ยบางอย่างเลยแกตัวยาวตัวก้าจนเราอีพากันดิท่านเอาเนื้อวิ่งไปด้วยก้าโจจังกูเปล่าเปล่าเลยทุกการท่านเอาก้าดีโลชีเดอเย่เอ็งเชนเอ็งอ่ะเกย์ซาสุรากาจนเราเรื่องวิ่งลงมาแก้มูอู้มาเจนัยยองหน้ากันเลยที่อาเสบะยองเนี่ยไม่ยังเนาะเอ็งอะไรกูจนเราเนี่ยไปว่าไม่หูเปล่าเลย ทุกการจะน้อยพากันอ่ะกูเจ้ายาสูบมิงกูลาบอยู่แล้วก็เอ็งเชนเอ็งอ่ะเกี่ยวกับมือผู้เชื่อดีกว่าบ้ามาใช้เนี่ยเจ้าเสียก็เว้ยมีลัดดีเนี่ยทุเรศกิจสัตว์ลาตายหน้าหูเปล่าเลยอ่ะท่านเอาก็จะน้อยรู้แก่มาอารมณ์แม่อารมณ์ยาบาร์เลยเขมียาท้าเขามูลุยมูจะมียาบุรีมียาจีเนี่ยอารมณ์ลงยาบาร์เลยตู้เนี่ยตู้สกามยาบีลัดดีเนี่ยทุเราลากรอ่ะมูลาบีมาเลิกจ้าบาร์เนี่ยลูกท้ามันไปยาจีหูเปล่าเลยทุกการจะน้อยพากันอ่ะ
ตัวนั้นเจ้าจุดได้ยิ้มจีบ้าบูตัวกันยังน้องหนูพี่อาดีได้เปล่าจะหนูไปเสียเทียตัวลีเจ้าหนังปีเกเรล่ะตัวบูซาร์นั่นหนูพี่อาดีเด้ดีแล้วลีเนี่ยเราไม่รู้กันเนี่ยพี่อาหูเปล่าเลยดีแล้วลูกบ้านท่านเอาไม่เอามุมเราเชื่อเรนนี่บ้าเต้นตัวตัวรู้ว่าที่กางเขาไปส่งมาเป็นเสมาเยอะฮอร์รี่มาเงินเนี่ยท่านเอาไม่เงินแล้วไปทำมาบูมีอะไรด่าด่าเสียงซาด่าเจ้ ท่านเอาไม่เงินนายก็งงปูโซราบ้านายกูเลยปูโซราเอาไหมฮู้จะโน้ตพากิงอาเปียวอยู่เมื่อเนี่ยก็ทักไปวีท่านเอาเสียชีสเว็บบอร์ดเต็มไปเลยอ่ะท่านเอาจีดีทวงเวกูเก้าอยู่เอเจ้าตัวเทวีเนี่ยนี่จะมาอุ้ยเอริจังจะกับเป็นมันนี่ระดมฮู้ท่านเอาการไม่เลยนี่ระดมจังไม่ดีบุจู่ก็เอริจังยามาเสียเคลื่อนเวกูซาลาบีเต็มไปเนี่ยลูกเจ้าราบ้านฮู้จะโน้ตพากิงอาเปียวแล้วเนี่ยโอ้ทีวีทีวี ตัวก็เองก็เสียดายไปกับยาดีแต่บ่ที่ลูกสาวยังที่กำยูยูกำมือผู้นายไงเนี่ยหน่วยนี่พี่ที่ชาสุยาก็เส้นเจียนทองทามแต่บ่รังป้านี่เลยตาก็บ่ตัวลูกมีอาบูที่กำยูก็อู้จูดังสอสอเกรงกันนั่งทามาอากังจีไลน์ทุกขับไปเลยไหมตาเสียดายอยู่แบกร่างอยู่แต่บ่เวหูท่านเอาจีก็เสียใจจ้าจ้าเปลี่ยนเลยดีทุกการจะน้อยพากิงอ่ะ เอ็ดดาเบียร์ดาบอทานาโอเม่ดีกามิโอเลดีโกสวยชมไทยน่าเข้าเลยไหมฮู้ยังยืบย้อนนี่ทานาโอจิกาเสียชาบ้าอู้ดีกามิโอกูเบตัวบีแพงกันไรบ้างไหมฮู้ครีเบบี้เลยไปเลยเนื้ออันนี้เลยสาวกูเปียวยี่ทอลุงเงาแพงสิ่งเสียกันไรลีรอดีมีอาจารย์มีนาบีไปเลยมีอาจารย์ทอลุงเงาก็เล่ที่ใครเว่แค่ตัวข้อสังลากับบีเลยทานาโอแทนตัวอันนั้นลีรอดีทานาโอดีทอลุงเงาก็มีเลยเฮ้ยกัง ยี่ดีชาสุยาก็เส้นจีบเป็นลูกนี่ลูซามิโอละฮู้ไม่ได้เลยเจ้าก็ไปดูกูมาเส้นจีบเป็นลูกถ้าไม่อิงเลยสุยาเอ็มว่ายี่สาลากาอุ้มซาเรด้วยอิงเลยจะจงเล่มหูไปดูจงมาเล่มหูดีรอเจ้าก็แต่เข็นลูกเย่เย่วงวงเย่เย่เต็นเต็นวันแค่ไหนเนี่ยดูเดียวไปฮู้ทอลุงเงาอินียาสวาเปียนวีพีไรเลยดีเจ้าก็ท่านเอาจีดีลองสวาจอบปอยตัวลีรอดี มาจากเมื่อจังตีอ่ะแม่หูเจ๋งเลยอ่ะทุลุงเงาที่มาท่านเอาจีที่สักก้าเนี่ยมาเช่นเช่นเปล่าแม่จะกำผู้ลุงมิวชานเนี่ยจะมาเปล่ามาปีรอเจ้ากูพาพี่ลูกเล็กเทคเด้พาพี่ลูกแพงสิเดียสุราเลยเปล่าเปล่าอู้เรนเนี่ยมันยืนอยู่ในคำยาวเจ้าก็เตรียมสวยอะไรแม่กูข้ามมิวเชื่อใจสิเดียวลูกน้อยอะไรกันเลยมีอาจีบ่าวในวีเสียดายไปกับมูไลค่ามาอยู่พามอยู่เวเนี่ยเดียวคุยมาสาวยาปีนี้จ้าวีตัวมาโดนเต็นแล้ว แอบแพ้มาโดนที่เอาเทนเนอร์ลบเยอะตอนไหนเนาะจีเล่ลงเบาฮู้ลุงเงาก็เจ้าเลยอะท่านเอาจีดีแต่ชูชูแต่ชาชาพี่ตัวลีรอดีทุนเอาท่านเอาจีดีแล้วก็มีแกซีอาคอยอยู่บีเลยที่จบเยอะสุดลายเลยแกซีเล่ท่านเอาจีเยอะสุดดีก็ยิ่งใส่หน้าทางบีเลยเสียชาวาเสียหูสุดก็แสดงไปเยอะทั่วตัวลีรอดีแกซีทั่วตัวบีมีอาประจามีนายจะโน้ตัวท่านเอาจีก็ตเนียดูขอตัวลีดีบีเล่ เขาเนี่ยจะได้คู่กับลักษณ์กูรันช่วยยืดจันทร์ดูอ่ะท่านเจ้าว่าท่านเจ้าว่าหูอยู่ที่จอบเจ้าเลยทุกการจันทร์อีพากิงอ่ะ
ပါကိစ္စကြုတ်တို့ကိုဒီမှာထိုင်ခိုင်းတာတော့ဌာနအုံးမင်းရဲ့ဟုတ်မေးလိုက်လေသည်ထိုခါဌာနအုပ်ကလကောင်း၏အိတ်တွင်မှာစိတ်ကရက်ဘူးကိုထုတ်၍ကျွန်တော်တို့အားစိတ်ကရက်ဖြင့်အဲ့ခံလေသည်ကျွန်တော်နှင့်ကျွန်တော်ဖခင်ကမတော်လို့ကြောင့်ငင်းဆန်တော့လေ၎င်းရရင်ပါမစုံမငင်းတော့ချက်ဒီကစိတ်ကရက်လေးကိုယူ၍တောက်လေသည်ဌာနအုပ်ကြီးကိုယ်တိုင်လည်းစိတ်ကရက်လေးကိုဘူးမှနှာယူ၍အိုက်တင
ကျွန်တော်ပါခင်ကပြပြတယ်ညင်းဆိုလေသည်တို့ရောင်ရင်ဌာနအုပ်ကြီးကပြောင်းပြပြဖြစ်ဒီလိုပါဦးရဲ့ဟုတ်ဟုတ်မှာလှမ်းပြီးမြင်နေရတဲ့အခန်းကချုပ်ခန်းမယ်ဟုပြောဤထိုကကျွန်တော်ပါခင်ကဟုတ်တာပဲအချုပ်ခန်းထဲမှာတရားခန်းတယောက်တောင်ရှိနေပါလားအဲ့ဒီတရားခန်းကနာမည်ကြီးလူပိုက်တယောက်ပဲသူ့နာမည်ကထွန်းတင်းလို့ခေါ်တယ် ဒီပိုင်းမှာတော့သူ့ကိုလှန်ဝင်းတဲ့ကောင်မရှိဘူးဟုဌာနအုပ်ကြီးကပြောလိုက်လေသည်သူကကျွန်တော်ဤဖခင်ကအင်းလေကျုပ်တို့ကဒီလူမိုက်ကိုဘဲ့ထွက်ကြောင်ဒီမှာထိုင်ပြီးဖူးမြော်ရမှာတော့ဟုပြန်၍မေးလိုက်လေဌာနအုပ်ကြီးကသဘောကျလုံးရင်တဟားဟားရှိမောလေတော့သည်ဒီလိုဦးရဲ့စောစောကောင်ကျွန်တော်တို့ရိုက်လို့မဖြစ်ဘူးဒီကောင်ကအတော့ကိုလူရေလေပုံရတယ်ဒီတော့ကျွန်တော်ကစီကြီးကအချုပ်ခန်းထဲကလူမိ
ma di gong ya, hu gong. She ji le le pepe ne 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 se le me bia. Eiro chou du ri po le ta wen le ki na po bia. Du ro chou ta ri jin yai da zro chou du ma. Bim si u bo, hu ta na u ka shin bia le di. Ta na u min bio ra ro ho ba vi. Di yi tun din zro le gong ji. Hu gong u ne se lu ma ta le zro le ke ma le. Hu gong li ya di dai, nyin ke ni me la, bian ma lo do u la. Hu chan o pa gin ya me le di. Bian lo po bepe nai ma mle u ye. ทูดินซูเรกองเลยจี้ไล่ไปอ๋อตะแกกูตะแยรสีจ้านี่ล่ะเวฮุสูกาทานาอูจี้ดิฉုပ်แค้นสีตัวตั้วอยู่ฉုပ်ตาจี้อ่ะเฮ้ทูดิแม่เรยซะฮุคั้นไล่อ่ะฉုပ်ตาจี้ดิแม่แจ่เย็นเลยทูกาจนอีพากินอ่ะฮ่าเจ๋เลยจี้เลยกองอยู่ว่ะไล่เฮียกะเลยฉ่าไปแล้วสิมั้ยกูลงจี้อ่ะเลยตกไล่คั้นไล่ตาลุมมาย่อทานาอูมินเปียวอ่ะแม่เน ดีกองမျိုးนี้เนี่ยတွေ့เนาะဟိုကောင်လေးอ่ะဘယ်ခံနိုင်မှမလဲဟဲဟုတ်ကျင်းနဲ့ဝင်းမြောက်စွာရေရွတ်လိုက်လေသည်ထိုချိန်နိုင်ပင်ဌာနအုပ်ကြီးကချုပ်သားအားဟေးထိုနေဘယ်လိုလဲခုမေးလိုက်ရချုပ်သမားကြီးကဌာနအုပ်မင်းဖျားကကျွန်တော်မျိုးကိုစိတ်မချလို့မင်းနေတာလားဒါမျိုးတွေလောက်လာတာကြားပါပြီခင်ဗျာဟုတ်ပြန်ပြီးပြည်ဌာနအုပ်ကြီးလည်းကျွန်တော်တို့ထံသို့ပြန်ပြီးရှောက်လာလေသည် ထိုချိန်နှိုင်းမှာပဲပလိန်တအူးဒီလူငယ်အားအချုပ်ခန်းစီတို့ခေါ်လာပြီလင်လက်ထိတ်ကိုဖြုတ်၍အချုပ်ခန်းတွင်းတို့အတွင်းကတကားကိုဂျိုင်းကနေပိတ်၍သွားလေတော့ဒီလူငယ်လဲအချုပ်ခန်းတွင်းတို့ရောက်၍သွားလေလူငယ်ကထုံနေကြီးအားပြုံး၍ပြလေသည်ထုံနေကြီးကလူငယ်အားစားတော့ဝါတော်မီမျက်နာပြင်ကြီးကဟေးကောင်ဟောက်ဟိုကန်ဖလာထဲမှာငါပောက်ထားတဲ့သေးတွေရှိတယ်အဲ့ဒါတောက်စမ်းမတော့မင်းကောင်တန်တိုင်းန
ချင်းချင်းမနှိပ်ဆက်ပါနဲ့ဗျာ။ခမရလဲချုပ်သား၊ကျုပ်လဲချုပ်သားပါပဲ။ဟုပြန်၍ပြောလေသည်။မိရင်ငါ့ကိုတရားဟောမလို့လား။ခွေမျိုး။ငါတီးကိုငါကိုရံမိုံတိုက်မယ်ဟုဆိုကထွန်းတင်ကြည့်သည်။လူငယ်၏လက်ကုပ်ကို၎င်း၏လက်ကြီးဖြင့်ဖမ်း၍ဆုပ်ကန်လိုက်လေသည်။လူငယ်သည်အလိုက်တင်ငုံပေးလိုက်ပြီးလျှင်ထွန်းတင်ကြည့်၏ရုံဝကိုတထောင်ဖြင့်တွက်လာရာထွန်းတင်ကြည့်သည်။အင့်ခဏမြည်သွားလေသည်။ထိုအခါလူငယ်သည်ထွန်းတင်ကြည့်၏လက်ကိုဆွဲလံ၍လိန်ချိုးလိုက်ပြီးလင်ထွန်းတင်ကြီးတကောက်ခတ်ကိုချဲဖြင့်နင်း၍ထွန်းတင်ကြီးမျက်နှာကိုတန်တားဖြင့်စိမ်ပြေပြေစောင့်နေတော်သည်ထွန်းတင်ကြီးသည်မြောက်လက်သို့ရောက်နေသောငှက်ပြောကန်ကဲ့သို့လူငယ်၏လက်၌ပြုသည်မျှကိုခံရလေတော်သည်လူငယ်သည်ထွန်းတင်ကြီးအားတရွတ်တိုက်ဆွဲ၍တေးခွန့်၌မျက်နှာကိုနှစ်ချီဖော်ကြည့်လို့၍အားရသောအခါထွန်းတင်ကြီးနန်ကြားစီသို့ခြေဖြင့်တပုံးပုံးကန်လေထွန်းတင်ကြီးမှာအော်မျှပဲမအော်နိုင်ပဲခံ၍နေရလေသည်ထို့နောက်လူငယ်သည်ထွန်းတင်ကြီးသဘင်ကိုနောက်မှဆောင်ရဆွဲလိုက်ရထွန်းတင်ကြီးမျက်နှာသည်မော့ရသွားလေထိုခါ၌မျက်နှာကြီးကိုစိတ်ကြိုက်တထောင်ဖြင့်ထောင်းချလိုက်လျာထွန်းတင်ကြီးသည်တတိလက်မေ့မြောသွားလေသည်ဌာနအုပ်ကြီးသည်ကျွန်ုပ်တို့ရှိရာသို့လျှောက်ရလာလေထိုခါကျွန်ုပ်၏ဖခင်ကြီးကတတိမေ့သွားပြီဟုပြောလိုက်ရဌာနအုပ်ကြီးကတတိရလိုင်းထပ်ပြီးစော်ခိုင်းအောင်မယ်ဟုပြောလေဟိုကောင်လေးမေ့တာမဟုတ်ဘူးခမရကောင်ကြီးမေ့သွားတာဟုပြောလိုက်မှဌာနအုပ်ကြီးသည်ချုပ်ခန်းကိုလှမ်း၍ကြည့်လိုက်ထိုသို့လမ်းရွေကြည့်လိုက်သည့်အချိန်နောက်ပင်ထွန်းတင်ကြီးသည်ပက်လက်ကြီးလမ်း၍မေ့မျောနေလေပြီ
ลุงเงี้ยดีทั้งที่จีไอ้จุ้ยมาเสียบอะไรกูตายอยู่ไอ้เช้าสว่างเสร็จเลยพ่อยิ่งสิ่งเนี้ยเช้าเนี่ยเลยดีฮะบารมีอะไรวะเลยที่กองยาป่วยเรื่องจอจีดีบ้ามูเดียกาวลีเนี่ยจะมาแข่งเรื่องลูกยาหูเปล่าสุกันท่านเอาจีดีเช้าแข่งสีดูปีตัวไปเลยไม่เป็นไรเลยนะเลยหูลุงเงี้ยอ่ะเอาไรเลยเป็นไรเลยเดี๋ยวจะมีอ่ะเขมีอ่ะลามาไม่จีบเอวเปล่าห้าหัวมาเขมีอ่ะจีใครน่าเลยลูกต้องยาการอ่ะ เจ้าเป็นลูกไล่เดียสระกางเอาจีเมียมาเลยเปล่าตัวเราไม่จีไปหรอกรีมาถ้าเอาจีขยันรู้เนี่ยถ้าเกิดไม่ละจะเป็นลูกเสียเลสซาบีเจ้ากูต้องขับไปยาร์ฮุบไปเจ้าเลือดตัวอะไรตัวนี้มาขยันจะอันนี้จีเลยไหมเสียใจเหรอเปล่าฮูรูดิโอเล่เปล่าไรบ้าเจ้ากูเชื่อมวยจริงจ้าเต็นอาเธอสู้เลยไหมฮูรูไงก็เปล่าไรเลยดี เจ้าดีเจ้าลุงไอ้เจ้าสาเต้นเลยแม่หูตัวสกาวก็ใจยาตัวคาร์เวนลุงสามารถจ้องโลกตามีเลยดีเจ้าลุงไอ้ก็เจ้าดีตายลูกเว้นตัวดูพี่จางกูเลยกางสายมีเลยลุงไอ้ดีเจ้าดูเจ้าบีน่าเจ้าหน่อยพากิงกูแล้วก็เช็ดดีกูแล้วก็เจ้าหน่อยกูแล้วก็ตั้งเลยสิสู้จู้ว่าจีเลยแล้วหางไอ้จีบอกมาลุงสามารถจ้องโลกเพื่อกางลาไปด้วยดีเจ้าหน่อยใส่ไหนลุงไอ้จ้องโลกเพื่อกางลาตัวจีดีเผาเผื่อเวียไม่เอาไหนเอาเสื้อเทียนเวียตัวลีด้ว
lì. Di sà gà, mì mà chien chien bìò mè sà gà mò bù bìà, hù lù ngè gà bìàn bì bìò lì à, thà nà ò jì dì chà gà nè lè yù trà tò lì rò dì. Tù nà, thà nà ò jì dì chà nò dò xì yà dù là bì nì, nà chà yì, chà nò lè dàù dì gàù tì yà mà bà hù bìò yì, chà nò dù à bìàn khà lì rò dì. Tù chà, chà nò dù dì bìàn kè chà lì rò dì. Now the need and a chitty the general in the taxi garpin yawla lady. General Pagin the chitty motor cargo, mini carpin, you target the pia. Chitty galale taxi go, don't you nearly. Ain't she the motor car sighting in the behind a tear chitty gar? Hey, Mom Pom you. Nazi lad and motor gaga, Billy Bahu, bure the pin, general le gaga tobi ali. To now, general do the motor garpin, gadu twaja lady. Gadu yawli, general Pagin the tana oji, ain't the tandwa lady. Tana oji, a male, gawin, drinabin, she lay. Tana oji, a shape and a children, gunguji, tiny, the go to ya lady. Genoi pagini, tana go drinning, drinking. Hello, tana o me. Yaga, a ye biatabi, tinne. The yalo ho, that a while ago, dread hara tinne. Gown, eh, gown, digam, you lady got. So, so, see, see, get ya. Oo, nay, tying, gowns o me. Hoop, your lady. The yalo, a me, I don't know, ma, maria, dame. อูกาวเล่กูเลุยาลุหมอบุบโยจุ๊กมาแกงกาวลุลงบ่บยุ๊กเด้ไอ้แท้ยากาลุเนี่ยยากาแก่ลาบีวายจาออจาเนี่ยเปียยาซั่วဝင်หนองลาบีเพี้ยซี้ยาดีเด้ไอ้กาวเป้กาแลမျိုးฉิวุลงเดียวบาลาบีจุ๊กกูมี้ไล่เมี้ยไล่ตาเปียจุ๊กตู่รอมี้แก่กายมี้ตาเว้หูฐานะอูจี้กาเปียเลยโทกาจนุอีพากินกะมะนี้กาฐานะอูเม้ลุเด้นี่เว้กาวมาเด้เปีย ချုပ်ခဲနဲ့မှာလူမိုင်းနှစ်ယောက်လောက်ဖမ်းပြီးထည့်လိုက်ရင်ဒီကောင်နိုင်မှာတယ်ဗျာဟုပြောလိုက်ရဌာနအူကြီးကခင်ဗျားတို့ပြန်သွားတဲ့အခါမှာတောင်မွေဘက်ကလူမိုင်းနှစ်ယောက်ဖမ်းပြီးဒီကောင်နဲ့လှုပ်ပေးသေးတာပေါ့နှစ်ယောက်တယောက်ဆိုတော့ဒီကောင်ပြန်မှတ်လောက်သားလောက်ဖြစ်သွားရောပေါ့ဟုကျွန်တော်ဖခင်ကပြောရမဟုတ်ဘူးဗျာကောင်လေးကမခံရဘူးဟိုနှကောင်ထတာမထနိုင်ဘူးကောင်လေးကတည်တည်ချာ
ုတ်ဖခင်ကမေးလိုက်လေသည်ဒီလိုဗျဒီကောင်ကနေနေရရတက်တီမျိုးတော့မဟုတ်ဘူးသွေးတောင်မောင်ချင်းဆိုတာရှေးကကနာမည်ကြီးစစ်ဗိုလ်ကြီးတယောက်ပဲဗျသွေးတောင်မောင်ချင်းကဆင်းသက်လာတာဆိုပဲသွေးတောင်မောင်ချင်းဆိုတာကတော့အိမ်တော်မရှိပါဘူးသူ့နှမဘက်ကဆင်းတဲ့မျိုးနေမှာလူမာမျိုးကြက်မာမျိုးဆိုတာဒါမျိုးပေါ့ဗျသွေးကောင်းတဲ့မျိုးဟာဆင်းလာတာဆိုတော့လေမဟုတ်မခင်ပေါ့ဗျာဟုဌာနအုပ်ကြီးကပြောလေ။နှစ်ယောက်နဲ့မနိုင်သုံးယောက်နဲ့လွတ်ပေးဖို့ဌာနအုပ်ကြီးရဲ့ဒီနေ့တပွဲလောက်ကြည့်ခြင်းပါရဲ့။ဟုကျွန်တော်ဤဖခင်ကပူဇော်လေသည်။ကောင်လေးကိုလွတ်လိုက်ရပြီဗျ။ကျုပ်တောင်အဲ့ဒီကိစ္စနဲ့ထုချွေလာတောင်းခံနေရပြီဟုဌာနအုပ်ကြီးကညီးတွားလေတော့သည်။ထို့ကကျွန်တော်ဤဖခင်လည်းလွန်စွာ၍စိတ်ပြတ်သွားလေ။ဒေါသလည်းလွန်စွာထွက်လေတော့သည်။တဏီမရရင်တဏီကျမ်းမှာပေါ့ဗျာဟုပြောဆိုကထာနာဦးကြီးအားနှုတ်ဆက်၍ကံဝင်းတွင်မှထွက်ခွာလာခဲ့ကြလီတော်သည်နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာပဲဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်တော်တူတာပါ